အာဏာသိမ်းစစ်ကောင်စီကပြုလုပ်မဲ့ယူကောက်ပွဲကိုကြားပြည်နယ်တွေကနိုင်ငံရေးပါတီတွေကိုဝင်ရောက်ရှေ့ပြိုင်ခွင့်ပြုမှာမဟုတ်ဘူးလို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ကင်ရင်မျိုးသားတိုးတက်ရေးပါတီ KNPP ကပြောဆိုလိုက်ပါတယ်။အာဏာသိမ်းစစ်ကောင်စီကလာမယ့်2023မှာယူကောက်ပွဲကျင်းပဖို့အတွက်မဲစင်းပြုစုတာ၊လူဦးရေစင်းကောက်ယူတာနဲ့မဲယုံတီနီယာတပ်မဖို့ကြိုတင်ပြင်ဆင်မှုတွေစတင်လှုပ်ဆောင်လာတာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီကယူကောက်ပွဲအတွက်ကြားပြည်နယ်တွေက Rigor, Bolake, Mason နဲ့ Demos ရုပ်ကိုခရင်အဖြစ်တပ်မှန်တိုးချဲ့တပ်မှတ်ထားပြီးထွက်ပြေးတင်းရှောင်နေရတဲ့ဒေသခံတွေကိုလည်းနေရာပြန်လာချဖို့ပြောဆိုနေတာပါ။KNPP အတွင်းဝတစ်ကုတန်နီရဲကတော့စစ်ကောင်စီကတရားဝင်အစိုးရမဟုတ်တဲ့အတွက်သူတို့ပြုလုပ်မဲ့ရွေးကောက်ပွဲဟာလည်းပြည်သူတရားလုံးကိုကိုစားမပြုလို့ကြီးပါခွင့်ပြုမှာမဟုတ်ဘူးလို့ပြောပါတယ်။ဒီရွေးကောက်ပွဲကတရားဝင်တဲ့ရွေးကောက်ပွဲဖြစ်မှလည်းမဟုတ်ဘူး။တရားမျက်တာမှလည်းမဟုတ်ဘူး။ normal စစ်ကောင်စီကသူတရားဝင်အစိုးရလည်းမဟုတ်ဘူး။သူတို့ဒါကလူထုအတွက်ဘာမှအဓိပ္ပာယ်မရှိဘူး။ဒီအပြည်ကိုလေကျွန်တော်တို့ခုနီပြည်မှာကစီဆောင်လီများကောပြီးတော့မှမြို့ထဲကလူထုနဲ့အ ਨੇ ကျင်းပဲဖြစ်တယ်ဆိုတော့သူတို့ဒီကပွဲမဲထက်မဲ့လူကလူထုကလည်းအလုံးကိုစားမပြုတ်နိုင်ဘူးအဲ့တော့ကျွန်တော်တို့ဖွဲ့စည်းအနေနဲ့ကတော့ဒီကရီနေထဲမှာဒီပြည်ထဲမှာရေကပွဲပြုတ်လို့တော့လက်မခံဘူးဆိုတဲ့သဘောမျိုးပါကြရပြည်နယ်မှာဒေသတွင်းပါတီအဖွဲ့အစည်းနှစ်ခုဖြစ်တဲ့ KN မျိုးသားပါတီ KNP နဲ့ကြရပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP တို့ရှိနေတာဖြစ်ပါတယ်။ကြရပြည်နယ်အတွင်းမှာစစ်ကောင်စီနဲ့ပူးပေါင်းပြီးရွေးကောက်ပွဲဝင်မဲ့အဖွဲ့အစည်းတွေနဲ့ပတ်သက်ပြီးဘလို့အရေးအမူတွေလှုံ့ဆော်သွားမလဲဆိုတဲ့တန်လိုင်တိုင်းရဲ့မေးမြန်းမှုကိုတော့ KNPP တာဝန်ရှိသူကဖြေဆိုဖို့ညှင်းဆိုသွားပါတယ်။ KN မျိုးသားတုတ်တေပါတီ KNPP ရဲ့ပြောဆိုချက်နဲ့ပတ်သက်ပြီး KN မျိုးသားပါတီ KNP နဲ့ကြရပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP တာဝန်ရှိသူတွေကိုတန်လိုင်တိုင်းကဆက်သွယ်မေးမြန်းမှုကြိုးပမ်းနေပေမဲ့အဆက်အသွယ်ရရှိခြင်းတော့မရှိသေးပါဘူး။ပြီးခဲ့တဲ့2020ရွေးကောက်ပွဲမှာကြရပြည်နယ်အတွင် NLD ပါတီက920၊ကြရပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP က800၊ကျန်းခိုင်ပါတီက600အထိတိအနိုင်ရရှိထားကြပါတယ်။လူဦးရေ3သိန်းကျော်ရှိတဲ့ကြရပြည်နယ်မှာခရိုင်နှစ်ခု၊မြို့နယ်9ခုရှိပြီးရွေးကောက်ပွဲခင်ကျင်းရပြည်သူ့လွှတ်တော်ကိုယ်စားလှယ်9နေရ၊အမျိုးသားလွှတ်တော်12နေရ၊ပြည်နယ်လွှတ်တော်14နေရနဲ့ဗမာတိုင်းဒေသကြီးရာဝန်ကြီး2နေရစုစုပေါင်း34နေရအတွက်ရှင်ပြိုင်ရမှာဖြစ်ပါတယ်။